ပါပါဝါပါတယ်ဘယ်လာမှန်းခဲ all in one wine control မျက်နှာတည်းလိမ့်မွေဘူချော်ဝီခံလမ်းဘူဘယ်လာမှန်းခဲ all in one wine control လိမ့်မွေအောင်နဲ့မျက်နှာတည်းတကြံကတော့ကျွန်တော် MRT4 ကဦးစီးပြီးကျင်းပါတယ် Forever တကြံ2019ပေါ့နော်ကျက်ကဆန်ကွဲမှာအဲကျွန်တော်နေ့တိုင်းရှိမယ်အဲ့မှာတကြိမ်ပြော်ပြီးမယ်ပြီးလို့ရှိရင်ကျွန်တော် Exodus Mandate မှာကအကြက်နေရှိမယ်အဲ Exodus မှာအတက်နေရှိမယ်ပြီးရင် Black Jet Mandate မှာကအကြက်နေရှိပါမယ်ဟုတ်အဲကျွန်တော်တို့စနေကထူးဆန်းတယ်ကျွန်တော်တို့ဟိုတကြံတချင်းမဆိုးဘူးတခါမှကျွန်တော်တို့ဒီတောက်လျှောက်ဟို2000လောက်တည်းကတချင်းစားလို့ရမှာတကြံချင်းတစ်ပုဒ်မှမဆိုးဘူးကျွန်တော်တို့တကြံချင်းလုံမယ်ဆိုလို့ရှိရင်လည်းအဲ့လိုအရန်ကောင်းစေချင်တခြားညအေးဒီတကြံတချင်းတွေကိုမှတ်မိမှာဆိုတော့ကျွန်တော်မလုတ်ဖြစ်ဘူးတက်နိုင်သလောက်ရှောင်းနေတကြံချင်းကိုမလုတ်ဖဲနဲ့အဲကျွန်တော်အခုချိန်ထိမလုတ်ဘူးဘာလို့လဲဆိုတော့ကျွန်တော်တို့တချင်းတွေကမြူးကြွပြီးသားဆိုတော့တကြံနဲ့ဆိုးအဆင်ပြေလို့ဟုတ်အမှတ်တရကတော့ဟွာပေါ့ကျွန်တော်တို့2003 2004လောက်ကတည်းကကျွန်တော်တို့စနေတချင်းစလုတ်ပြီးတော့2000လောက်မှစလုတ်ပြီးတော့တချင်းနှစ်ဖို့သုံးဖို့ရှိတယ်ရှိတဲ့ဟာလေးတွေကိုကျွန်တော်တို့တကယ်ချင်းမန်ဒက်တွေမန်ဒက်တွေမှာကျွန်တော်တချင်းသွားဆိုတယ်သွားဆိုတယ်သူများတွေနေ့လေထမင်းစားတဲ့အချိန်ပေါ့နော်တနားကြီးနှစ်နာရီလောက်နေကင်းပိုင်းနေကျွန်တော်ဆက်နိုင်တနားရီလောက်နေကင်းပိုင်းနေမှာကျွန်တော်ဖြုတ်ပြေးတယ်အဲ့မှာအဲ့လိုမျိုးတောင်းညံဆိုပေါ့အားလုံးကလည်းထမင်းစားနားတယ်ဘယ်သူမှမရှိပါဘူးအဲ့ဒီမှာဆိုအဲ့လိုမျိုးအဲ့လိုဆိုခြင်းလို့အဲ့လိုအချိန်တွေမှာဆိုခဲ့ရတဲ့အင်းအားလန်းတကြံတော့လုံးဝအမှတ်တရပါဘာအဲ့လိုမရှိဘူးကျွန်တော်စကြိုက်ပြီးကလေးကအဲ့သူလည်းသူတချင်းဆိုရဲလို့လို့ကျွန်တော်လည်းမန်ဒက်တွေမှာတချင်းသွားဆိုအဲ့လိုမျိုးမရှိဘူးကျွန်တော်ကပြီးခဲ့တဲ့နှစ်ကတော့ကျွန်တော်တို့ဟိုကားနဲ့လျှောက်လေသေးတယ်အဲကားနဲ့လျှောက်ဒီနှစ်လည်းတရက်လောက်အာရုံလျှောက်လေမလို့စီစဉ်ထားရဟုတ်အဲ့တချင်းဆိုလို့ရှိရင်တော့ငယ်ငယ်တုန်းကဆိုရင်ရင်ခုန်ပြီးတော့ပြန်မန်ဒက်သွားမယ်ကားနဲ့လဲမယ်အဲ့လိုမျိုးမျိုးစုံပေါ့နော်ဒါပေမဲ့ကြီးလာတဲ့အချိန်မှာအမှုပညာလှုပ်လှုပ်နေတော့ဒီကျွန်တော်တချင်းနေနဲ့ဖြောပြေးတယ်သူတို့အောက်မှာပြောနာမြင်ကျွန်တော်တို့ပြောတယ်အဲပြီးလို့ရှိရင်အားတဲ့အချိန်လေးတွေမှာဆိုတခြားမန်ဒက်တွေရှောက်လေတယ်ပြီးရင်အဲတကြံဆိုတဲ့အရာတော့ကျွန်တော်ကြိုက်ပါတယ်ဟုတ်ကျွန်တော်တို့လည်းငရဲကြီးလာတော့ငယ်တော့ဒီလိုပဲဟိုတောက်ကြစားကြပြောကြပါကြပေါ့နော်ရန်နေဖြစ်တာရယ်ပါလေရှိတာဟုတ်ပြီးတော့ဘယ်ဟာမဆိုအလွန်ကြုံဆိုရင်တော့မကောင်းဘူးပေါ့တဲ့အောင်လားမူလေအဲနည်းနည်းပါးပါးထိန်းထိန်းသေးသေးနဲ့အပျော်တွေမပြောက်သွားအောင်ပေါ့နော်တကယ်လို့ဟိုထားပါတော့အကြနေမှာရန်ဖြစ်ပြီးတော့ဆေးရုံရောက်သွားလို့ရှိရင်ကျန်တဲ့300ကျရတော့မှာပေါ့အဲ့တော့ထိန်းထိန်းသေးသေးနဲ့မူပြီးတော့ထိန်းထိန်းသေးသေးနဲ့ပြောကြပါလို့ပဲကြောက်ပြောကြပါဒီနှစ်ဟောင်းကအညစ်အကြေးတွေအကုန်လုံးဟိုနှစ်တက်မှာစေကြောပြီးတော့အခုလာမယ့်နှစ်တက်မှာအကုန်လုံးလုပ်ကိစ္စရအဆင်ပြေပါစေ၊ကျန်းမာရေးတွေလည်းကောင်းကြပါစေ၊ငွေတွေလည်းရွှင်ပါစေလို့ကျွန်တော်ဆုတောင်းပေးပါရစေ။